ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချက်ပိတ်တကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့ချစ်သူလေးနဲ့အတူជីနူးစရာအမတ်တရလေးဘေးဖန်သီးပြည့်ခဲ့ပုံတွေကိုအမတ်တရဝင်မြလာတယ်တင်နာဝင့်ကျော်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမိုက်စာအောက်ကြောင့်အလတ်တန်ရှင်တရုတ်ဆောင်မင်းသမီးကျော်လေးတင်တာဝင့်ကျော်ကတော့ချစ်လေးတွယ်လက်လှပ်ပတဲ့ဘော်ဒီလေးကြောင့်ပုရိသတွေရဲ့အလေးပေးဝန်းရံခြင်းတွေကိုတင်ပိုက်ရရှိထားသူတို့လည်းဖြစ်ပါတယ်နော်တင်စားကဖိုတိုရှူတင်တွေနဲ့ကြော်ညာပေါင်းများစွာကိုလက်ခံရိုက်ကူးပေးနေရသူလည်းဖြစ်ပါတယ်။မြန်မာစံစံလေးတွေတာမကခေရှိပြေးတဲ့ဖက်ရှင်တွေဝတ်ဆင်တဲ့အခါမှာလည်းမိန်းကလေးချင်းအောင်ငေးမွရလာအောင်ဆွဲဆောင်မှုအပြည့်ရှိနေသူလေးလည်းဖြစ်ပါတယ်နော်။ဒါအပြင်သူမရဲ့လက်ရှိချီရီကိုလည်းအားလုံးကအားကျနေရတာလည်းဖြစ်ပါတယ်။အခုလည်းချစ်သူလေးနဲ့အတူជីနူးစရာအမတ်တရားလေးတွေဖန်တီးပေးခဲ့တဲ့ခရီးသွားပုံလေးတွေကိုအမတ်တရားဝင်မြလာရလက်ဖက်လုံးလာလို့ပြန်လဲဝင်မြပေးလိုက်ပါတယ်ခင်ဗျာ